လုံးပွားရဲ့လမ်းခေယာယေရှုကျွန်တော်ဘုရားကိုအားလုံးကိုဘုရားခင်ရဲ့ချစ်ပါတယ်ဟာလေလုယာဘုရားရဲ့အချစ်တာကျွန်တော်ထဲမှာမရှိဘူးအယုံမှာမပေါ့ပါလာရင်ပြင်နေကြတယ်ပြုံးနေကြတယ်အကူညီနေကြတယ်လှုပ်နေကြတယ်ချစ်နေကြတယ်အကောင်းဆုံးနေလုံနေရင်းနဲ့ပဲလူတွေကမကောင်းတာတွေဖြစ်ဖြစ်သွားတယ်ငါရမ်းချစ်ခဲ့တာငါသူ့အရမ်းပေးဆက်ခဲ့တာငါသူ့အတွက်အကောင်းဆုံးနေလုပ်ပေးခဲ့တာငါသူ့ကိုအရမ်းကူညီခဲ့တာငါသူ့ကိုအရမ်းဖြစ်စေချင်ခဲ့တာလူဘက်ကနေစူးစမ်းပြီးတော့အကောင်းဆုံးဆိုတဲ့လှုပ်ဆောင်ခြင်းမှန်သမျှအရာအလုံးကမကောင်းတာတွေဖြစ်ဖြစ်သွားတယ်ငါအကောင်းဆုံးပြုံးပြထားတာငါအကောင်းဆုံးအစီခံထားတာငါအကောင်းဆုံးစက္ကတ်ထားတာငါအကောင်းဆုံးချီးမွမ်းထားတာလူရဲ့အကောင်းဆုံးဆိုတဲ့အရာတွေဟာတနေ့မှမကောင်းဘူးဆိုတဲ့အရာတွေဖြစ်ဖြစ်သွားတယ်ဆိုတာကိုကျွန်တော်ညင်းလို့မရပါဘူးကျွန်တော်လည်းမူကြီးစေဝါကိုအရန်ချိုက်ပြီးတော့ဆွတ်ဆွတ်လန်းလန်းကိုကျွန်တော်ချိုက်ခဲ့ပါတယ်အရန်လည်းကောင်းပါတယ်မူကြီးစေဝါဆိုတာလေအရန်တုံးလို့ကောင်းတယ်အရသာအရန်ကောင်းတယ်အရန်ကိုခုံမိန်စရာပဲไอ้ซีรีส์ตองပြီးတော့တချင်းနေစုံနေရတာရမ်းမိုက်တယ် sorry ချွေတာဗောမချွေပဲနေမလားซีรีส์ရေးလဲယူပြီးတော့เนาะ3လေးမျိုး क्वे ပြီးတော့တချင်းနေ sorry ရှင်းมาဆိုတယ်ဟာချွေတယ်ချွေတယ်ကျွန်တော်အဖွဲတွေလာပြီဆိုရင်ဆောင်ရှင်းมาအငယ်လေးတို့အဖွဲတွေလာပြီဆိုရင်တော့ဘာစားချင်တယ်လဲအဲကျွန်တော်ညနေစာအိမ်မှာမချက်ဘူးကျွန်တော်အဖွဲလေးလာပြီဆိုအိမ်မှာဟိုအဆောင်မှာဘေးအဆောင်မှာဗာကျွေးမယ်အကုန်လုံးသိပြီတာကျွန်တော်ကအထူးစပယ်ရှယ်လေအထူးစပယ်ရှယ်သူများလို့တာဝန်ချေကျွန်တော်တချင်းလာဆိုတာမဟုတ်ဘူးတာဝန်ချေပွန်စွာနဲ့ဟိုတချင်းလက်ချင်တာလည်းမဟုတ်တော့ဘူးကျွန်တော်ကလမ်းဘေးမှာလုံးဝကိုယ်ကိုအဲ့လမ်းဘေးမှာကျွန်တော်ကတချင်းစုနေတယ်ဆိုပေမဲ့တကယ်အရန်တန်ဖိုးထားပြီးတော့ဟုတ်လားတချင်းတစ်ပုတ်ဆိုဖို့အတွက်ကျုပ်စီးတွေတုံးနေငွေကုန်ချေကြတာအများတယ်မလွယ်ဘူးလေ500နဲ့ပြီးတဲ့ကိစ္စမဟုတ်ဘူးလေနော်အဲ့စီးတုံးနေဆိုတာလေချန်ဖန်ရသေးတယ်အာနော်တညအတာလေးဟိုမှာလမ်းဘေးမှာဆိုဖို့အတွက်ကိုချန်ဖန်ပြီးတော့နော်ဒါပေမဲ့အဲ့ဒီဘဝကချိန်နဲ့ဆရာအရန်ကောင်းနေတာအရန်လဲမိုက်တာဟိုအဲ့ဒီအရာတာကြီးကအာမိန်းကလေးတွေကအငယ်လေးတို့ဖွဲ့လာပြီးဆိုရင်ပျော်လို့ပါစားစရာတွေတစ်ခုပြီးတစ်ခုခြာကျွေးတယ်။ตายာနေတာခြေနဲ့ပျော်ပြီးတော့အဲ့ဘဝထဲမှာ။ကျွန်တော်တချင်းစုလိုက်ရင်လူတွေတကယ်ကိုလေအထဲမှာဟိုသူတို့မနေနိုင်မထိုင်နိုင်အောင်ပဲ။ဆေးတွေတုံးရင်တုံးရင်နောက်ဆုံးလူကလွတ်လာ။၃-၄ရက်မအိပ်လာတော့။အဆောင်ပိုင်ရှင်ကလာတောင်းမှန်မှပဲကျွန်တော်တတိဝင်လာတယ်။အဟုတ်တာပဲ။တာရူတဲ့တာရူတချင်းဆိုတာအခုအဲ့ဒီအဆောင်ပိုင်ရှင်အဆောင်ပိုင်ရှင်လဲကျွန်တော်ပြောင်းလဲသွားတော့သူနဲ့ကျွန်တော်တက်တွေ့တော့အန်တီတို့အဆောင်မှာကျွန်တော်တို့အရင်လာတောင်းချမ်းခဲ့တာမပြောင်းလဲခဲ့အဟုတ်လားအဲ့ဒါနင်တို့လားနော်စီရီရှူရာမရီရှူပြီးတော့သုံးလေးရက်မအိပ်ပဲနဲ့ကြောင်ပြီးတော့တချင်းနေဆိုတယ်တာရူရေတာရူတချင်းဆိုတာတော့အရင်ကောင်းပါတယ်တာရူအားပေးတဲ့သူလည်းရှိမှာပါဒါပေမဲ့တချို့စာကျူးစားတဲ့သူတွေတော်တော်သိအစင်မပြေဘူးဗော။အော်ဟုတ်တာပဲ။အဲ့ချိန်မှပဲကိုကတော့အကောင်းဆုံးလုပ်နေတာပဲ။အဲ့ဒီအရာတချို့ကိုလူတွေလက်ခံတာပဲ။ဒါပေမဲ့အကောင်းဆုံးလုပ်နေရင်နဲ့ပဲလူကလစ်နေပြီ။နောက်ဆုံး accident တွေဖြစ်တယ်။ကလေးတယောက်ကိုဝင်တိုက်တယ်။အတူချုံပြောမယ်ဆိုရင်ဘဝတွေကတဖြည်းဖြည်းဆုတ်ပြတ်တတ်သွားပြီးတော့ငါအကောင်းဆုံးတချင်းစုနေတယ်ငါအကောင်းဆုံးဆေးတွေတုံးပြီးတော့ငါအကောင်းဆုံးတချင်းတွေစုနေတာပဲလို့အကောင်းဆုံးတွေလုံနေရင်းနဲ့ဘဝကရစရာမရှိအောင်ဆုတ်ပြတ်သွားပြီးနောက်ဆုံးမှာအိမ်မှာရှိတဲ့ရောင်စားလို့ရသည်များအကုန်ရောင်းတယ်ဝယ်မွေးလဲဝယ်ရောင်းလိုက်တာပဲအဖေကတာသမီးတွေအတွက်ဒီဇင်ဘာရောက်ရင်ဘာညာဘောဝယ်လေးရောင်းပြီးတော့တခုဝယ်ပေးမယ်ဗောဒီဇင်ဘာမရောက်နိုင်တော့အဲ့ဝက်တွေလဲတကယ်တော့ဝက်ဈေးကဒီဇင်ဘာမှာရောင်းကောင်းတာလေမြန်မာပြည်မှာဒီဇင်ဘာဆိုခရစ်မတ်ပွဲတွေရဲလုံကြတော့ဝက်တွေကလည်းအများကြီးအသေးခံရတယ်နော်ဆိုတော့ကျွန်တော်တို့အိမ်မှာမွေးတဲ့ဝက်ကဒီဇင်ဘာတောင်မရောက်နိုင်တော့ဘူးကျွန်တော်အကိုနဲ့ကျွန်တော်နဲ့တလိုင်းစီတောင်းချမ်းနေညီကိုနှစ်ယောက်ရှိတယ်အရန်အတွင်းညီတယ်အဲ့လိုမျိုးအချိန်မှာအိမ်မှာရှိတဲ့
ရောင်းစားလို့ရသည်မြတ်အကုန်လုံးဂုံတယ်အဲ့ဒီဘဝရောက်လာတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့လူယုံမပေါက်တော့ဘူးပဝင်းကျင်သွားတယ်လူတွေကအမျိုးတွေအိမ်မှာတော့၎င်းကိုယ်တငယ်ချင်းအိမ်မှာတော့၎င်းဝင်သွားတယ်ဒီကောင်ဘာခိုးမလဲဒီကောင်ဘာယူသွားမလဲဆိုတော့အထင်အမြင်သေးချင်းမျက်လုံးတွေအဲ့ဒီလူမျိုးစကားပြောချင်းတွေခံရတဲ့အခါမှာလူဆိုတာတော့အငယ်တာပဲဘုသူကအဲ့ဒီစကလုံးတွေလိုချင်ပါလေဘုသူကအဲ့ဒီအချီတွေကိုအထင်သေးတဲ့အချီနဲ့ချီရင်နာတယ်တကယ်နာတယ်မျက်ရည်ကျတယ်ဒါပေမဲ့မတတ်နိုင်ဘူးလုံနေရတာပဲဒီဆေးကဆွဲနေပြီဖြတ်လို့မရတော့ဖြတ်ချင်တယ်ဖြတ်လို့မရတော့ညတိုင်းလည်းစဉ်းစားတယ်ငါဒီဘဝကနေလွတ်မြောက်ဖို့အတွက်ဘယ်လိုလွတ်မြောက်နိုင်မှာလဲအရန်လွတ်မြောက်ချင်ခဲ့တယ်အတူချုံပြောမယ်2006ခုနှစ်မှာတကယ်ချင်းတယောက်ကျွန်တော်ကိုစံစာကြောင်းသွားဖို့ကျွန်တော်လာခေါ်တယ်โอเคตั๋วมั้ยฉันบ่ามาไม่ตีอูจ้างษาแล้วฉันบ่ามาไม่ตีอูฉันหยอกตั๋วได้จ้างษาจองมานี่ตันชีมวนเนี่ยอตันนี่จ่ายอ่ะนี่ตันพญาเยก้องเมจินนี่นี่ตันพญาเยฉิชินเมตตานี่ตันฉันจ่ายให้ทะชินตันนี่ก็ฉันเอาตัวซะพี่รอทุ่งชาละ3ละปีได้คํามาฉันสุตองเลยကိုယ်တော်အရာခတ်သိမ်းကိုတတ်နိုင်တဲ့ဖရာမန်လေကိုတော်ကတကယ်မြတ်တာရှင်ကိုတော်ကျွန်တော်ကိုကယ်တင်တဲ့အရှင်မန်လေကိုတော်ကျွန်တော်ဆူတောင်းတတ်တယ်လို့ပဲကျွန်တော်ရိုးရိုးလေးတောင်းတယ်ကျွန်တော်အရန်ကြိုက်တဲ့ကျွန်တော်ဆွဲလန်းပြီးတော့အခုထိကျွန်တော်ဖြတ်လို့မရတဲ့ဒီဘဝကြီးရဲ့နဲ့ကျွန်တော်လွတ်မြောက်ခြင်းနဲ့ဒီထက်ကောင်းတဲ့အရာရှိရင်ကိုတော်ကျွန်တော်ကိုပေးပါကျွန်တော်ဆူတောင်းပြီးအိတ်သွားတယ်အဆူတောင်းနေလဲကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်အဲ့လိုဘုရားကိုပြောပြီးတော့ကျွန်တော်အိတ်သွားတယ်အိနေညမှာကျွန်တော်တငယ်ချင်းတွေကကျွန်တော်ကိုယူသွားပြီဒီကောင်ကတော့ယူသွားပြီလို့ကျွန်တော်ကိုပြည့်ရည်ပြူးကြတယ်ဟာသားတွေလောက်ကြတယ်ထူးဆန်းပါတယ်နောက်နေ့မနေ့ကျွန်တော်အဲ့ရထလာတယ်ဘဝမှာတခါမှမဖြစ်ဘူးတဲ့ကိုဖြစ်ပူးခဲ့တဲ့အရာမှန်တယ်များကဈေးသုံးနဲ့ထိုးလိုက်တယ်အဲ့ဒီဈေးထိုးလိုက်တဲ့အရာတာကဒီနှလုံးထဲကိုဒိန်းကနေရောက်သွားတဲ့အခါမှာအဲ့အရာတာကိုတခုခုထိုးလိုက်မှတခုခုရောက်သွားမှသိရတယ်ဒါပေမဲ့ဖယားကမျက်စိနဲ့မမြင်ရပေမဲ့အသက်ရှင်တဲ့ဖယားဖြစ်တယ်ဆိုတော့အဲ့မှာကျွန်တော်စပြီးတော့သိလိုက်ရတယ်ဟာလေလုယာအဟောဘုကောင်းတယ်ကျွန်တော်မူရစေဝါးတွေအချင်းချင်းရှောင်ခဲ့တယ်မတုံးဘူးမတောင့်ဖို့အချင်းချင်းလိမ်မအောင်ကြိုးစားခဲ့တယ်မကောင်းဘူးဆိုတာလည်းသိတယ်ပြင်တော့ကဘိန်းအမဲရှူတယ်ဘိန်းအမဲဖြော်တောက်တယ်အငါတို့ကဘယ်တော့မှဆေးထိုးမဲ့သူတွေမဟုတ်ဘူးဒေါက်တာလိုင်းမဝင်ဘူးပြောနေရင်းနဲ့ပဲအဲ့ဒီအခြေအနေတွေရောက်သွားတယ်ဒါပေမဲ့ဒေါက်တာဆိုတော့နော်ဟိုဆရာတို့လိုင်းကိုပြောတာမဟုတ်ဘူးနော်ငါဘယ်တော့မှဒါမျိုးလိုင်းမလုပ်ဘူးအာဒါပေမဲ့နောက်ဆုံးတော့ရောက်သွားတာစေတုံးတဲ့အခါမှာကျွန်တော်အဲ့ဒီ feeling ကိုကောင်းကောင်းကြီးကျွန်တော်သိတယ်။ဘယ်ရွာကစေဘယ်ဘက်ကဝင်တဲ့ဆေးရဘယ်အရသာ။ကောင်းကောင်းကြီးအနံ့ခံအရသာထိုးလိုက်ရင်တက်လာတဲ့အရသာကအစသိတယ်။ဒါပေမဲ့ကျွန်တော်အောင်ဖို့ကောင်းတာကဘာဆေးမှလည်းမထိုးဘူး။ဘာဆက်လိမ့်မှလည်းမတောက်ဘူး။ဘာဆေးလုံးမှလည်းမစားဘဲနဲ့အဲ့ဒီမနဲ့ထလာတော့ကျွန်တော်အတက်တာထဲမှာအဲ့ဒီ feeling အဲ့ဒီအရသာကြီးတစ်ခုကနေရာယူလာတယ်။အဲ့တော့ဖခင်ရဲ့အချက်ပဲ။ฮาเลลูยาအောင်ဖို့ကောင်းတယ်ကျွန်တော်ရှောင်တာဆက်လိတ်မူရစေဝါမတောက်ဖို့အတွက်အဲ့ဒီနေ့မှာငါတန့်ရှင်းစွာနေမယ်ငါဒီနေ့ယဉ်နှင်းချင်းခံထားပြီငါလိမ်မအောင်နေတော့မယ်အချင်းချင်းကျွန်တော်မြင်ဘူးခဲ့တယ်ကျွန်တော်တငယ်ချင်းနေကျွန်တော်သူတို့ကိုကဲ့ရဲ့ခဲ့တယ်ကျွန်တော်မယုံခဲ့ဘူးနှင်းချင်းခံတယ်နေတကူမှာပြောင်းလဲတော့မယ်ဆက်ကတ်တော့မယ်ကျွန်တော်လုံးဝမယုံကြည်နိုင်ခဲ့ဘူးရေထဲနှစ်လို့လဲကျွန်တော်ပြောင်းလဲလာတာမဟုတ်ပါဘူးဖရားရဲ့အချစ်ထဲမှာနစ်မြုပ်သွားတဲ့အခါမှာလုံးဝမခံနိုင်ဘူးတော့ဟာလေလုယာအာမင်ဖခင်ရဲ့အချစ်ထဲမှာနစ်မြုပ်သွားပြီဆိုရင်အဲ့ဒီလူဘဝလာသွားတော့တာပဲဟာလေလုယာစံသာကြောင့်ကနေရောက်သွားတယ်ကျွန်တော်ထင်ခဲ့တာကရန်ကုန်စံသာကြောင့်ပါဆိုအရန်ချောမောလာပါတယ်အိုးအရန်ကိုနော်ကြည့်လို့ကောင်းတဲ့လူတွေရောက်လာမယ်လို့ထင်ခဲ့တာလုံးဝကျွန်တော်တွေ့တဲ့မှာတခြားစီဖြစ်နေတယ်အဲ့ဒါလည်းဘုရားချန်စီပဲမြင်တယ်မြတ်တွေ့တယ်မြတ်လုံးဝလာတယ်လို့ကျွန်တော်မခံစားရဘူးလူပြိုစရ
တို့နင်းနေဘောကတော့ငန်းကျင်တာပေါ့နော်ကျန်းသာကြောင်းတော့တတ်တယ်ဆိုလဲနင်းနေဘောကတော့ဘာညာပေါ့နော်ခုနံယိုးလေးများပါမလားဘာညာပေါ့ဒါပေမဲ့ဒါပေမဲ့လေဒီကိုကိုအမြင်နဲ့ကြည့်ရင်လေဘယ်ရမှမလောက်ဘူးဆိုတော့ကျွန်တော်ကောင်းသဘောပေါက်သွားတယ်အဲ့ဖရားရဲ့အချစ်တွေထဲမှာနင်းမြုပ်ပြီးတော့ဖရားအချစ်တွေနဲ့ပြောင်းလဲလာတဲ့ခါမှာကိုမလှဘူးလို့ထင်ရတဲ့လူတွေကလည်းဝါပြန်လာသွားတယ်ဟာလေလုယာအဲ့ဖရားရဲ့အချစ်ကပဲအရာရာကိုကျွန်တော်ဘဝကိုအသက်ပြန်ပြန်လဲမွေးဖွားပေးလိုက်တယ်ဟာလေလုယာဖရားချီးစွတော့အရန်ချီးမားတယ်ကျွန်တော်မပြောင်းလဲခင်ကျန်တဲ့ចောင်းခန်းထဲမှာကျွန်တော်ဘယ်လောက်ထိစိုးတယ်လဲဆိုရင်သူများကချင်းမကိုကိုွယ်ပြီးတော့မျက်ရည်ကျနေတာကိုကျွန်တော်နှိမ့်ရခဲ့တယ်ကျွန်တော်ဖြစ်တင်ခဲ့တယ်အနောက်ကနေအလုံးနေနဲ့ပြစ်ပေါက်ပြီးတော့နော်အပူတွေရှောက်လုံနေတာအဲ့ဒါလကားရှောက်မျက်ရည်တွေကျနေတာအပူအလုတ်တွေကဲရခဲ့တယ်ချင်းမနဲ့တူတူဒါပေမဲ့ကျွန်တော်ကိုယ်တိုင်အဲ့ဒီလိုသူများကိုကဲရအပြစ်တင်ရိုင်းဆိုင်နဲ့မိုက်ရိုင်းနဲ့ကျန်းစာချောင်းခန်းထဲမှာတော့မိုက်ရိုင်းနေတဲ့ကျွန်တော်ဘဝကြီးတစ်ခုလုံးကိုထူးခြားစွာပြောင်းလဲပေးလိုက်နိုင်တာကတော့ဖရားရဲ့အချစ်တွေမဟုတ်ဘူးဆိုရင်ကျွန်တော်ဒီနေ့ဒီစကားတွေပြောနိုင်စာအကြောင်းမရှိပါဘူး။ hallelujah ဖရားရဲ့အချစ်ကတော့ကျွန်တော်တို့ဘဝရဲ့အရာရာလှပပြပြဆုံးခြင်းပါပဲ။ hallelujah ဖရားသခင်အချစ်တွေစီးဆင်းတဲ့အသင်းတော်မှာလူတွေများစွာပြောတယ်။ဖရားသခင်အချစ်တွေနဲ့ကိုးကွယ်နေတဲ့ကိုးကွယ်ခြင်းထဲမှာလူတွေများစွာလွတ်မြောက်ခြင်းရှိတယ်။hallelujah တော်သေးတယ်ကျွန်တော်ကအဲ့ဒီလိုကျွန်တော်ကိုလူတွေအားဖြင့်ဘုရားတခင်ကျွန်တော်ကိုဆွဲခေါ်ပြီးတော့သူ့ရဲ့မျက်မှောက်တော်သူ့ရဲ့မေတ္တာတော်ထဲမှာပြောင်းလဲဖို့ဘုရားတခင်ကျွန်တော်ကိုနိလမျိုးစုံနဲ့ဆွဲခေါ်ခဲ့တယ်ကျွန်တော်ကအဲ့ဒီမေတ္တာရှင်ကိုကျွန်တော်ချောခိုင်းဖို့ကျွန်တော်ကလက်ထွက်သွားဖို့ချမ်းသာကြောင်း၃လပြီးငါပြန်တော့မယ်လို့ဆုံးဖြတ်ပြီးတာ၃လပြီးငါပြန်တော့မယ်မူရစေဝါရီတုံးပြီးမှပဲငါဘွားအဆုံးတတ်တော့မယ်သိရင်လည်းသိပါစေတော့တို့တော့ဖရားရဲ့အချစ်ကဘယ်တော့မှကျွန်တော်တို့ကိုလက်မလျှော့ဘူးဟာလေလုယာယေရှုတော်ကြောင့်ကျွန်တော်ဒီနေ့တော်ချင်းတတ်ချင်းကြောင့်မို့ပဲနဲ့ဒီနေ့ကျွန်တော်ဒီနေ့ဒီညမှာကျွန်တော်မတ်တပ်ရပ်နိုင်တာကျွန်တော်ဒီလိုဘဝကိုပြန်လဲရလာတာဖရားရဲ့ချစ်ခြင်းမြတ်တာထဲမှာကျွန်တော်ကိုဆွဲယူပြီးတော့အဲ့ဒီမြတ်တာတော်ထဲမှာကျွန်တော်ကိုနှက်မြုပ်လိုက်တဲ့ခါမှာကျွန်တော်ဘဝကအသက်တစ်ဖန်ပြောင်းလဲကျွန်တော်ဘယ်တော့မှမရတော့ဘူးလို့ထင်ထားတဲ့ဝမ်းမြောက်ခြင်းငြိမ်သက်ခြင်းပျော်ရွှင်ခြင်းအရာခတ်တဲ့ဟာဖရားရဲ့မြတ်တာတော်ထဲမှာကျွန်တော်အရာအားလုံးကိုမြင်လိုက်ရတယ်ကျွန်တော်ခံစားလိုက်ရတယ်ဟာလေလုယာအရင်တုန်းကလိုဆေးတွေရှူရှိုက်ပြီးတော့ဆိုးဆရာမလို့တော့ဖရားပေးထားတဲ့လေးတွေရှူရှိုက်ပြီးတော့ကျွန်တော်တခြင်းဆိုရတဲ့အခွင့်ကိုပြန်ရသွားတယ်ไอ้แทปูยีจีดาก็พญาเยอัจฉะพญาเยมิตรตาฤကိုชูไฉ่ပြီးတော့နေ့တိုင်းမှာအသက်ရှင်စမ်းပါနေ့တိုင်းမှာတခြင်းနေဆူစမ်းပါချင်းမွန်ကိုးကွယ်စမ်းပါฮาเลลูยาไอ้ဒီကိုးကွယ်ခြင်းไอ้ဒီချင်းမွန်ခြင်းဟာအရန်လာပါတာဖြစ်တယ်အဲ့လောက်ကောင်းမြတ်တဲ့ဘုရားကိုသူ့ရဲ့အချစ်ကိုမငင်းပယ်မြေဖို့အတွက်ဝိညာဉ်တော်ဘုရားအရောက်စီတိုင်းကိုမှာစားလဲကောင်းချီးပေးပါစေတော်ပါသေးတယ်ဆိုတဲ့တခြင်းနဲ့ယေရှုတော်ရှင်ဘုရားခင်ကိုဂုဏ်ပြုခြင်းပါတယ်
你太贵呀那个八级嘛你太幸贵呀他他对起眼把那个气子多盼心心啊必须那些呀如果呀的气真不惜的气怎么落起来转扭连接你皮总大波呀就给努力前面打路那多把地点你迷到了路多地点就开到了路其实都大起了路大多地点真的也哦那我那时托巴地的你你都没漏托地的就开都没漏其实都敢记得漏托巴地的你你都没漏托地的就开都没漏其实都敢记得漏要是你爱你偏爱你的爱你切切我你没我对我你都偏爱你